မိတ်ဆွေများအားလုံးပဲမင်္ဂလာပါခင်ဗျာဒီကနေ့မှာတက်တော့ဗီဒီယိုတွေကိုကျွန်တော်တို့ဖုန်း wallpaper ဖြစ်ဘယ်လိုလုပ်ရမလဲဆိုတာမိတ်ဆွေတို့ဒီကနေ့မျှဝေသွားမှာဖြစ်ပါတယ်အဲ့ဒီလိုလုပ်ဖို့ရတဲ့အတွက်ကျွန်တော်တို့ပထမအဆုံးတက်တော့ application တွေကိုဝင်ရမှာဖြစ်ပါတယ်ခင်ဗျာတက်တော့ application တွေကိုဝင်လိုက်ပါတက်တော့ဗီဒီယိုတွေကကိုဖုန်း wallpaper ဖြစ်ထားလို့တဲ့ဗီဒီယိုနှစ်သက်ရာရွေးချယ်လို့ရပါတယ်ခင်ဗျာမိတ်ဆွေနှစ်သက်တဲ့ဗီဒီယိုရွေးချယ်လိုက်ပါကျွန်တော်ကတော့ Hori search box နေရာလေးကနေပြီးတော့နီနီခင်စောဆိုပြီးတော့ကျွန်တော်ရိုက်ချလိုက်ပါတယ်ခင်ဗျာနီနီခင်စောရဲ့ဗီဒီယိုတစ်ခုခုကိုကျွန်တော်ဖုန်းမှာကျွန်တော် wallpaper ဖြစ်သုံးမှာဖြစ်ပါတယ်မိတ်ဆွေတို့အနေနဲ့လည်းကိုနှစ်သက်ရာ creator ရဲ့ဗီဒီယိုတွေကို Hori search box လေးထဲမှာရိုက်ချပြီးတော့ရွေးချယ်လို့ရပါတယ်ကျွန်တော်ကတော့နီနီခင်စောရဲ့ Hori ဗီဒီယိုလေးကို wallpaper ဖြစ်ထားမှာဖြစ်ပါတယ်ဟုတ်ကဲ့ဒါဆိုရင်တော့ကျွန်တော်တို့က Hori share button ကိုကျွန်တော်တို့နှိပ်ရမှာဖြစ်ပါတယ်ခင်ဗျာပြီးရင် Hori အောက်ဘက်မှာ set as wallpaper ဆိုတဲ့ဟာရှိပါတယ်အဲ့ဒီ set as wallpaper ဆိုတဲ့နေရာလေးကိုနှိပ်ရမှာဖြစ်ပါတယ်ခင်ဗျာ Hori နေရာမှာတော့ကျွန်တော်တို့တက်တော့ wallpaper plugin တခုကို install လုပ်ရမှာဖြစ်ပါတယ်ဒါကို install လုပ်လိုက်ပါအဲ့ဒါဆိုရင်ကျွန်တော်တို့ Play Store ရောက်သွားပြီးတော့လိုအပ်တဲ့ plugin ကိုကျွန်တော်တို့ install လုပ်လို့ရမှာဖြစ်ပါတယ်ဒီ TikTok Left Wallpaper ဆိုတဲ့ application လေးကို install မိတ်ဆွေတို့ဖုန်းကိုလုပ်ရမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ဒါဆိုရင်တော့ကျွန်တော်တို့ဖုန်းထဲကို application လေးရောက်လာပြီဖြစ်ပါတယ်ဟုတ်ကဲ့ဒီနေရာမှာ open ဆိုတဲ့နေရာကိုနှိပ်လိုက်မယ်ဆိုရင် application စီကိုdirect ရောက်သွားမှာဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ရွေးချယ်ထားတဲ့ဗီဒီယိုမှာအတန်တွေကိုထည့်ကျင်နေဆိုရင်တော့ Hori အတန်နေရာလေးကိုကျွန်တော်တို့ကိုလိုသလောက်ကျွန်တော်တို့အတိုးအချဲလုပ်ပြီးလို့ရပါတယ်ခင်ဗျာပြီးရင်ကျွန်တော်တို့ Hori set as wallpaper ဆိုတဲ့ခလုတ်လေးကိုနှိပ်ရမှာဖြစ်ပါတယ်ဒီနေရာမှာတော့ကျွန်တော်အရင်ရွေးချယ်ထားတဲ့ wallpaper 3ခုရှိပါတယ်ဒီထက်ကနီနီခင်စောပုံကိုကျွန်တော်ရွေးချယ်လိုက်ပါတယ်ခင်ဗျာအခုဆိုရင်ဒါ download ဆွဲနေတာဖြစ်ပါတယ်ဟုတ်ကဲ့ download ဆွဲပြီးရင်ဒီပုံစံမျိုးပေါ်လာမှာဖြစ်ပါတယ်အဲ့ဒါကိုကျွန်တော်တို့က set as wallpaper ဆိုတဲ့ Hori button နေအောင်လေးကိုနှိပ်ရမှာဖြစ်ပါတယ်ခင်ဗျာပြီးရင် set wallpaper ဆိုတဲ့နေရာကိုထပ်နှိပ်လိုက်ပါဒီနေရာမှာတော့ home screen ဖြစ်ဖြစ် home screen နဲ့ lock screen နှစ်မျိုးလုံးဖြစ်ဖြစ်ကျွန်တော်တို့ရွေးချယ်ပြီးထားလို့ရပါတယ်ကျွန်တော်ကတော့ home screen ရော lock screen ရောရွေးပြီးတော့ကျွန်တော် wallpaper လုပ်လိုက်မှာဖြစ်ပါတယ်ပြီးရင်ကျွန်တော်တက်တော့ application တွေကထွက်ပြီးတော့ကျွန်တော်ဖုန်းရဲ့ home screen ကိုကျွန်တော်ပြန်ကြည့်မှာဖြစ်ပါတယ်ခင်ဗျာကျွန်တော်ဖုန်း screen မှာ wallpaper အဖြစ်နဲ့ကျွန်တော်ရွေးချယ်ထားတဲ့တက်တော့ဗီဒီယိုလေးဟာဒီမှာပေါ်နေဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့သူ့ကိုအတန်ပေါ်ခြင်းနဲ့ဆိုရင်လည်းအစောကမိတ်ဆွေတို့ကျွန်တော်ပြောတဲ့အတိုင်းပဲအတန်ပေါ်လာအောင်အတန်ထွက်လာအောင်လုပ်လို့ရပါတယ်တက်တော့ဗီဒီယို wallpaper application တွေကိုဝင်လိုက်ပါခင်ဗျာဟုတ်ကဲ့ပြီးရင် Hori sound ဆိုတဲ့နေရာကိုကျွန်တော်တို့အတင်ချလုပ်လို့ရပါတယ်ခင်ဗျာဟုတ်ကဲ့ခင်ဗျာဒီနေ့ဖို့တက်တော့ဗီဒီယိုတွေကိုကိုယ့်ရဲ့ဖုန်းထဲမှာ wallpaper အဖြစ်ဘယ်လိုလုပ်ရမလဲဆိုတာမိတ်ဆွေတို့ကျွန်တော်မျှဝေလိုက်ရပါတယ်ခင်ဗျာဒီဗီဒီယိုကိုအဆုံးထိဝင်ရောက်ကြည့်ရှုတဲ့အတွက်ကြောင့်အထူးပဲကျေးဇူးတင်ပါတယ်အားလုံးပဲရှင်လန်းချမ်းမြေ့ကြပါစေခင်ဗျာ